Hello, good afternoon. ဒီနေ့ကတော်နူရာ about တော်နူရာနူရာရှိမှထားပြီးတော့ sorry ဟိုကမိကဘာပြောနေမိကဘာခွင့်နေ Okay စာရေးကြည့်ပြီးပါလားတစ်ချက်ပါမေးစရာရှိလဲမဖြေခင်မရှိဘူးเนาะတော်တော်ကောင်းတာမရှိဘူးနူရာမရှိဘူး Okay totally ရှိမှာ Steve you know okay ဒီချက်45မိနစ်လို့သာရေးရပါမယ်တကယ်တမ်းဖြေလိုက်လို့ရှိရင်15မိနစ်လောက်နဲ့နေနေပြီးရင်ပြီးသွားမှာ sorry เนาะတော်မှာဒီချက်ဟုတ်ရဲ့လားဆိုပြီးတော့တကယ်ပြောတာเนาะ okay ဒါဆိုဒီချက်အခုပို့လိုက်တော့မနော်ဟောပါဦးဟော Telegram နဲ့ပဲပို့လိုက်မယ်เนาะဒီချက်ရဲ့ဒီ file ထဲမှာလည်းဖြည့်လို့ရတယ်ကိုပေါ့ကိုစာရွက်ထဲမှာလည်းဖြည့်လို့ရတယ်เนาะ tutorial ဆိုတဲ့အတွက်เนาะအေးနင်ရှာလိုက်မယ် reinstate Okay ကိုခေါင်းထဲမှာရှိသလောက်တည်ချာချာလေးရအောင်စူးစမ်းပြီးဖြည့်เนาะโอไลบี้ยောက်ล่ะไม่ดีดิเจเทลยูอันมานะโอเคอย่าไปผิดด้วยอย่าไปเจลี่ไอ้มานัมเบอร์4เยลี่นัมเบอร์4เยซีมาลี่อะบอดีมาบ่ตะคาได้ပြောရမှာเนาะဒီရှိမှာတမီးတို့ရှိမှာမြင်နေอ่ะ Sorian is very reacted matter by what a reaction เนาะဒီ ali ali what a reaction a reaction เนาะအဲ့ဒီမှာ what are action ဖြစ်နေလို့ a ရဲ့ reaction တက်တန်เนาะ reaction ဖြစ်လားမဖြစ်လားမေးရ reaction take place ဖြစ်လားမဖြစ်လားရပြီเนาะဒါဆို
写 for 还是 via 嘛？Fue parla también. For in. Y ya lo también yo llamo mal, pero yo vi mal eso. Fue y lo yo vi mal. ¿Tiene más? ¿Ya son los pies? ¿Me fui a sin pie la? ¿Me pie la? ¿Ya son no? Si mami era todo, ¿o el río o el copa safe? ¿Copa safe en el tercio la? ¿Me pie la? ¿Eh? ¿Ya son no? ¿Eh?
လူလာထွက်သွားမှန်ကြပါဘူးတွေ့ချက်ပြီးတော့ Telegram ပို့ရမှာလားいや、テレグラムポレやファイバーポレやでも。
ซึ่งหมอผู้ไรที่เสียชีวิตตมอเทเลกราฟมาแล้วใช่ไหมก็ได้เซตเทเลกราฟบอก怎么样了？一些。突然说蓝教完了。我去。变话题呢，他不愿意讲。
ဒီလင်းလူရာနဲ့ပြင်ပေါ့နော်ဆရာဒီကနေ့ကမုတ်ဒီပါရပို့ပပြီးါသတော့ားရေချေပို့ပြဟီုးတ်သပားြရီေလားဒီမှာလဲဇူလီအချင်းအော်တွေ့တွေ့ပြီးရောက်လာပြီအချင်းအချင်းမုတ်စားလို့လည်းရရနော်အိမ်နိုင်ပဲခဏတဖလိုက်လို့ရရအချင်းလူရောဆောက်လိုက်ပြလိုက်ပါဘူးနိုရာပဲကျွန်တော်နိုရာပြီးအောင်လားဟုတ်ရှင်ပြပို့လိုက်တယ်နော်ဒီချက်တော်ဝင်ဟာမှန်နေတဲ့ဥစ္စာကိုစလုံးလေးနည်းနည်းလေးကျင်ရယ်ချက်သမီးနှုတ်စာအုပ်ထဲမှာလဲဟိုက်ဒရိုဆိုပြီးတော့ပဲရေးထားအဲ့ဒါကြောင့်ဩအဲ့ဒါကြောက်ဖြစ်သွားအဲ့ဒါလေးနည်းနည်းမှန်နေမျိုးသမီးတို့ကမီးပြက်နေမလားကျိုးပြက်နေရှင်ဘာလို့ပဲဟုတ်ဆောပဲလေပြပြပဲဒါမဲ့ရာသီကလည်းနည်းတော့ဒီနေ့အေးနေတယ်လို့ပဲမိုးကရွာပြီးတော့အပူရင်ချက်အေးအေးမြတ်တို့နဲ့ခင်လားချက်ဒီချက်အေးမြတ်စွာဟိုဘာလဲတင်ချပြမလားဟုတ်တယ်အဲ့ဒါဘယ်လိုလဲဆိုတော့ဒီချက်တို့အရင်တော့ဟိုကဘာလဲဒီချက်ရင်ကြောက်မှလုပ်ခဲ့ဌာနမှုလေအဲ့ဌာနမှုရဲ့တငယ်ချင်းအဲ့လိုမျိုးအဲ့လိုနဲ့ဆက်ဆက်ပြီးခင်တာပေါ့အဲ့လိုမျိုးသိနေရအောင်ဆီယမချင်းချင်းတော့တိချေစုစီနဲ့ဩခင်လာစေဒီချက်စုစီရဲ့ဒီချက်ဌာနမှုလေးရင်တော့ဒီရန်ခင်အမိန့်နဲ့သမီးလိုပဲဒီချက်တို့ရဲ့အနေအဲ့လိုโอ้ดิเชตะคู่ဆိုလို့ရှိရင်ဥမာဘောထာနာမှုဆိုတာဒီเชဒါလေးလုံးဝေးပါအောင်ကူဝေးပါအောင်ဆိုတော့ဒီเชရဲ့အဲ့လိုလလကူဝေးရဲ့အဲ့လိုမျိုးဒီเชစုစီနောက်ဟောဗာလဲဒီเชမေရီတို့ဒီเชနီနွယ်တို့ဒီเชတို့အလုံးတူလုံးခဲ့ရတယ်ပဲကောင်းတော့နိတချေစုစီရနဲ့ချိန်လာလို့အဟုတ်တယ်နောက်ဟောလीဘယ်ဟိုစာဗာလဲနောက်တစ်ယောက်ကဒေါက်တာမေသူရှိသေးရဲ့ဒေါက်တာမေသူအပိုင်းဒီเชအဲ့လိုမျိုးသမီးရနဲ့ချိန်လာတချေစဟုုတ်စလီာနဲ့တချေရေးမြန်ဟုတ်လားဘယ်နေလဲသမီးပိုင်းနေဖအြနပီီနောက်ရက်အေးအဲ့ဒါဒီချေလေးလာတွေ့မှာပေါ့လာကြမယ်နီးနော်
တခါလေအဲ့မှာပဲတွေးလိုက်တာပေါ့အဲ့ဒါဆိုရင်နော်โอเคပါရဲ့လို့မျိုးဆိုဘာမှချိန်ရတယ်တမျိုးဖပတစာဟမောယ်ဆိုချင်ေမြကဟောဟိုဘာလဲဂျူဂျိုးနဲ့တူတယ်ဂျူဂျိုးဆိုရင်ရလားတမျိုးစပိုက်စီဟော့ပော့ဟုတ်လားစပိုက်စီရရလေโอเคရဲ့ဒီချက်အကုန်ရရအဲ့ဆိုမိုက်တိုင်းဗာဒမန်အဲ့ဒါဒီချက်ယူပြောလိုက်အောင်မင်းအောင်ဆောင်ပြီဒေါ်နိုရာရှင်ပိုးတော့နော်အော်ဟုတ်ကဲ့အခုမှအော်ဟုတ်ဟုတ်တယ်ဒီနေ့ပို့လိုက်တော့ပို့လိုက်တော့အခုမခတ်ဘူးမလားဒီမျိုးမခတ်အောင်နော်โอเคအဲ့ဒါဒီချက်ပြောမယ်အဲ့ basic ဟာလေးတွေတော်တော်များများသိရဲဆိုလို့ရှိရင်ဘာမှမခတ်တော့ဘူးပြီးရင်နောက်တော့အဲ့မှာနောက်ထပ်ဒီကျဲတမီးတို့အခုတင်တာရှေ့တစ်ပတ်မှတင်မယ်ဆိုရင် chapter 8တခန်းပဲရှိရော်လीနော်အဲ့ chapter 8တခန်းပြီးွားလို့ရှင်တင်ပြီးွားလို့ရှင် tutorial ဆက်လိုက်မယ်အဲ့ကိုစစ်ပြီးွားတာနဲ့ဒီကျဲအဲ့လိုမျိုးလေး experiment သေးသေးလေးတမီးတို့ရဲ့ပတ်ဝန်းကျင်မှာဝယ်လို့ရတဲ့ဟာမျိုးလေးတွေပေါ့နော်အချိန်လည်းရှိသေးရဲ့ဆိုတော့အဲ့ဒါလေးလုပ်မယ်လုပ်ပြီးွားရင်ဒီကျဲလေးဟိုဘယ်လိုပြောမလဲ IG question လေးတွေပါနည်းနည်းလေးထည့်ပြီးတမီးတို့ဖြေခိုင်းကြည့်မယ်နော် practice လုပ်ပြီးလိုက်မယ်အခုက4လဆိုတော့ဒီချက်ရက်ကြည့်လိုက်အောင်မယ်ချက် never ready ပစ္စည်းတွေရောလေ exam ကြာနေနေရှင်းရှင်းလေးလုပ်အော်အေးလောက်ပြန်ဒါမှမဟုတ်ဒီချက်အရင်ဗီဒီယိုရိုက်ပြီးတော့မှသတိတို့အရင်ပို့လိုက်အောင်လားဟိုဗာလဲပုံမှန်သတိအဲ့ laboratory apparatus တွေရာလေအချို့ပုံနေမှာဆိုအခု dropper ပြီးပတ်ဆိုလို့ရှင်ဟိုပုံမှန်ကြည့်ကြည့်လိုက်လေနော်ဒီချက်တော့ရင်တော့တွေ့ရတဲ့ခေါင်းပုံစံမဟုတ်ဘူးအဲ့လိုအရှိလိုက်လေလာတယ်တော့ pivot ဆိုပြီးရောเนาะအဲ့ဒါလေးနည်းနည်းမှတ်ထားပါပြီးရင်အဲ့ဒီဟာဘယ်လိုမှမေးရလဲဆိုတော့အဲ့ IG question တွေမှာအဲ့လိုပုံစံနဲ့မေးရတာခေါင်းထိပ်လေးအဲ့လိုမပါပဲねအဲ့ဒါမျိုးလေးနောက်ပိုင်းဒီချက်အဲ့ထည့်ရနေထက်တက်ထက်တက်ပြီးရှာပြီးသမီးတို့ထပ်ပြီးဟိုအဖြစ်မှာအခုကဒီချက်တော့6ရက်နေဆိုတော့ရှေ့တစ်ပတ်မှာဒီချက်တို့စတင်မယ်သမီးတို့ဆယ်လာပိုင်းเนาะဖြေရမှာဟုတ်တယ်ချတဲ့အပထမပတ်အော် okay ဒါဆိုလို့ရှင်ဒီချက်ကရှစ်တစ်ပတ် तू က chapter 8ကနည်းနည်းလေးပဲရှိရပြောစရာအချက်ကဆိုဒီချက်ရှစ်တစ်ပတ်သင်လိုက်တာနဲ့တော့တရက်ထဲပြီးလောက်တယ်အဲ့ဒီဟာ chapter 8ကပြီးပြီဆိုတော့သမီးတို့ဒီချက် experiment တွေပါလောက်တာဆိုလို့ရှင်20နဲ့ revision နဲ့ဟိုအနေအောင်20လောက်မှဒီချက်တို့ပြန်လိုက်မယ်ပြန်ပြီးွားလို့ရှင်အစဆုံး28လောက်မှပြန်ပြောလိုက်ရင် okay ွားရည်လीနော်ဒီချက်ဒီမှာဒီချက်ကလင်တန်းကြည့်နေသမီးတို့ပြန်မယ်တစ်ခါဒီမှာပေါ့အရှိတပတ်မှာဒီချက် chapter 8ကိုတော်တော်များများအကုန်နှီးပါပြီးအောင်တင်မယ်တခါတယ်နော် chapter 8တင်မယ်ပြီးရင်20မှာကျတော့အဲ့လိုမျိုး experiment လုပ်လို့ရရဲ့ဟာတွေတမီးတို့ပစ္စည်းတွေဘာတွေရှာပြီး experiment နည်းနည်းလုပ်လိုက်မယ်ပြီးရင် revision လို့ဟာမျိုးပေါ့ဘယ်ဟာတွေဘယ်ဟာတွေစာတွေပြန်ကြည့်တာဆိုပြီးဒီချက်တို့ဟိုအဖြစ်မယ်ပြီးရင်29ကျတော့အစအဆုံးတမီးတို့ပြန်ပြီးရောမပြောမလဲတမီးတို့ကြည့်ရတဲ့ဟာလေးတွေနဲ့ဒီချက်နည်းနည်းလေးမေးကြည့်မှာပေါ့29မှာဆောင်မွေးကအောက်တိုဘာ4ရက်လား4ရက်ဖြစ်မလား17ဖြစ်မလားမသိသမီးတို့ဘယ်လောက်ဖြစ်မလဲဘယ်နှစ်ရက်လို့ပြောလဲပထမပတ်လို့ပဲပြောလားပြောသေးဘူးချက်အော်ဒီရှင်နေနဲ့ကလလေလောက်လို့ပြောအော်လလေလောက်ဆိုဒီချက်တော့အများကြီးတောင်ချိန်ပွဲသမီးတို့ဒီချက်ဒီ10လပိုင်းကြတော့မှဟိုလေးအားလုံးပေါင်းပြီးတော့အရင်အားလိုမျိုး quick test ပုံစံမျိုးစစ်လိုက်လို့လည်းရသေးရဲ့အစားဆုံးလေးဖြစ်အဲ့တော့ရှိတဲ့ဘက်မှာတော့ကြောင်ပြလို့မျိုးနူရာရိုက်ပြီးပြီလားပို့လိုက်တော့နော်ပို့နေချင်းโอเคဒီနေ့ tutorial ဖြည့်ပြီးဆိုတော့သင်ခန်းစာတွေတက်လိုက်အောင်နော်ခလေး tutorial ပြောလို့ဒီ tutorial ဖြည့်တိုင်းမတက်ပါအောင်နော် tutorial ပဲဖြည့်ပြီးရတယ်တခါရဲ့ဘက်ဖိုင်လုံးလိုက်တာနဲ့တော့ဟိုနေရပါလေအိုင်းနူရာရောက်လာပြီ။ခုနကဗာလဲဒီချက်တော့ physics ချင်ရဗနေဘယ်နေလဲ။နောက်ဆုံးအချိန်အင်္ဂါနေ့ချင်။အင်္ဂါနေ့က၄ချိန်ရှိရချင်။အဲ့တော့ပို့စူး။အဲဒီချက်အဲ့ဟာဗီဒီယိုပြပြဂျူလီပို့တာပြရလေရှည်လိုက်ရဆိုတာလေ။အခါခါဖြစ်တတ်ပါရဲ့အုံနောက်ကဗာလို့လဲဆိုရင်တနေ့လုံးအဲ့လိုမျိုးသုံးနာရတာဆိုတော့လေဒီနေ့အတွက်အုံနောက်ကုံဝါးရီလို့ဗာလို့အဲ့လိုမျိုးဒီနေ့တော့အုံနောက်မကြံတော့ဒေါ်နိုရာပို့လိုက်ပြီနော်ဘယ်နှရွက်ရှိလဲဖိုင်ဘာထဲမှာမီဂဘာမီဂဘာတွေ့ရတဲ့ချိန်မှာမုတ်အကြီးဝယ်ကြီးကမ်းမှာဒီနေ့ tutorial ရှိရဲ့နေကြတော့မှာ
ဗာလဲအရေးကြီးအရင်ကိစ္စပေါ်လာလို့သွားစီရရှိရဲဆိုတော့ okay ရပြီနော်ဟိုစာမီရာနှစ်ရက်အော်ဒီတေပြောတာမစားဘူးသူကအရင်ထွက်သွားပြီ okay အဲ့မှာဂျူလီယက်သက်မွန်ရဲ့ဝင်းဝိုင်းဖြစ်ရဟိုကဖြစ်ပါရဲ့အကောင်လုံးကောင်းတဲ့အဆင်ပြေရဲ့ဒီစဲနောက်ထပ်ဒီတစ်ခါနက်နက်လေးမျက်နှာလေးနောက်ထပ်အိမ်ဆန်းရောက်ခန်းလေးကြရင်ထပ်မေးကြည့်မယ်နော်ဒီလိုဟာမျိုးရဲ့ဒီအတိုင်းလေးပဲလို့ပါနော်စာအောင်နော်သမီးတို့အဲ့လိုမျိုးဆိုအဆင်ပြေရဲ့ဟိုအများကြီးလည်းတနေ့လုံးဆရာမလို့ပါဘူးတချက်ကံမစီဆိုလို့ရှိရင်လေနော်နည်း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 ချင်းစီဒီချက်ပြောတဲ့ဟာလေးတွေမှတ်ထားမယ်ပြီးရင်နောက်တော့ဒီချက်နဲ့နောက်တစ်ဖက်ပြန်တွေ့ရဆိုလို့ရှိရင်စာလေးတွေကိုသင်တဲ့ဟာလေးတွေ15မိနစ်ဟိုစာမိနစ်20လောက်လေးကြည့်လိုက်ရင်ပို့ပြီးတော့အဆင်ပြေရဲ့နော်โอเคดาสโอจีเนียร์ดลาบาเบคลีบายบายนูราอัมมัตสลามุอะไรแล้วก็เซเวสุดดีวะ